TikTok မှာဗီဒီယိုတစ်ပုတ်ပေါက်မြန်ခြင်းနဲ့ဆိုရင်သိရမယ့်အချက်နှစ်ချက်ရှိတယ်။နံပါတ်1ချက်ကကြတော့ကိုဘသူနဲ့ရောင်းမှလဲဆိုတာကိုခြေတို့သိပေးရမယ်။နံပါတ်2အချက်ကကြတော့ကိုဘာလာရောင်းမှလဲဆိုတာကိုခြေတို့သိပေးရမယ်။အခုဆိုရင်ခြေတို့ဗီဒီယိုတွေဖန်တီးတယ်။ဖန်တီးလိုက်တဲ့အခါမှာဆိုရင်ကိုဘသူအတွက်ရောင်းမှလဲဘာလာရောင်းမှလဲဆိုတဲ့အချက်တွေကိုခြေတို့မစွဲထုတ်နိုင်ဘူးဆိုရင်ဗီဒီယိုဖန်တီးတာအလကားဖြစ်စေတယ်ပေါ့နော်။ဒါကြောင့်ခြေအခုပြောခဲ့တဲ့အချက်နှစ်ချက်ကအကျိုးရှိမယ်လို့မျှော်လင့်နေ။အခုဆိုရင်ခြေတို့ TikTok ပေါ်မှာလူတွေအကုန်လုံးလာပြီးတော့ TikTok marketing အနေနဲ့ဈေးကွက်တွေလာချနေကြပြီ။ဈေးကွက်ချတဲ့အခါမှာဆိုလည်းဈေးကွက်အမှားကြီးတွေသွားချကြတယ်။အဲ့ဒါဘာတွေလဲဆိုရင်ခြေတို့ပစ္စည်းပုံကြီးဓာတ်ရိုက်ရောင်းတာမျိုးတွေဈေးနှုန်းတွေတန်းပြီးတော့ကိုယ့်ရဲ့ဗီဒီယိုမှာထည့်တာမျိုးတွေဒါမျိုးတွေလုပ်နေကြတယ်ပေါ့နော်။ဒါကတကယ်ပြောမယ်ဆိုရင် TikTok ရဲ့ AI ကမိသွားခဲ့တဲ့အခါမှာဆိုခြေတို့ဗီဒီယိုတွေကိုပြတ်သွားစေနိုင်တယ်။ဒါကြောင့်ခြေတို့ဒီအချက်တွေကိုတော့ရှောင်ပေးဖို့လိုအပ်တယ်ပေါ့နော်။တကယ်လို့ကိုက TikTok ရဲ့စီမီစီကန်းချက်တွေလည်းသိကျင်တယ် TikTok ပေါ်မှာဘယ်လိုရောင်းရမယ်ဆိုတာလည်းသိကျင်တယ် TikTok ရဲ့ content ပိုင်းတွေဘယ်လိုလုပ်ကြမှာလဲ marketing ပိုင်းတွေဘယ်လိုလုပ်ကြမှာလဲအယောင်ပိုင်းတွေဘယ်လိုလုပ်ကြမှာလဲဒီလိုအပိုင်းတွေကအစခြေတို့ TikTok နဲ့ပတ်သက်တဲ့အရာဟိုးအသေးစိတ်အခြေခံကနေစပြီးတော့အကုန်လုံးသိကျင်တယ်ဒါအပြင် TikTok update နီးလန်းတွေကအစအကုန်လုံးသိကျင်တယ်ဆိုရင်တော့2025 TikTok marketing update ဆိုတဲ့သင်တန်းလေးဖြစ်ပါတယ်ဒီသင်တန်းကခြေတို့ TikTok နဲ့သက်ဆိုင်တဲ့အရာအကုန်လုံးအများကြီးကိုသင်ပေးသွားမယ့်သင်တန်းတစ်ခုဖြစ်ပါတယ် channel အတူ TikTok marketing update သင်တန်းကြီးမှာအမြန်ဆုံးလာပြီးတော့စုံလို့ရပါပြီဒီသင်တန်းကအပြင်တွင်း2ရက်တာသင်တန်းဖြစ်တဲ့အတွက်ကြောင့်မလို့အခုဆိုရင်အထူးကြေးလက်ထပ်ပြီးတော့ပေးထားပါသေးတယ်အထူးကြေးအမိအမြန်ဆုံးလာပြီးတော့အဲ့လိုရပါတယ်အားလုံးကျေးဇူးတင်ပါတယ်ကိုစအီပါ